လာရှိမြို့မှာ OIC အလိုမရှိရိုဟင်ဂျာသည်နိုင်ငံသားမဟုတ်ပိုစတာတွေကင်ဆောင်ပြီးဆန္ဒထုတ်ပေါ်ပွဲပြုလုပ်ခဲ့ကြပါတယ်။ခွန်ဆော်ဦးကတင်ပြပို့ထားပါတယ်ရှင်။နိုဝင်ဘာလ14ရက်နေ့မိုးလယ်ပိုင်းကလာရှိမြို့ရဲ့မြို့တော်ခန်းမရှိမှာမြို့ကန်တချို့ဆန္ဒဖော်ထုတ်ပွဲတစ်ခုကျင်းပနေတာပါ။နောက် OIC အဖွဲ့ဒီမှာလာတဲ့ရည်ရွယ်ချက်ပေါ့။အဲ့ဒီရည်ရွယ်ချက်ကဒီစက်တင်ဘာလတုန်းကနေယူရောက်မှာဘန်ကင်မူးနဲ့တွေ့တဲ့အချိန် OIC ဖွဲ့ကဘန်ကင်မူးကိုပြောတယ်လဲဆိုရင်သူကမြန်မာနိုင်ငံရဲ့ရိုဟင်ဂျာအရေးပြဋ္ဌာန်းချက်နဲ့ကိစ္စနဲ့ပတ်သက်လို့သူကဒီမြန်မာနိုင်ငံရဲ့ပြဋ္ဌာန်းချက်တွေကိုပြင်ဆင်ဖို့ညှိနှိုင်းဖို့သွားမယ်လို့သူကပြောတယ်။အဲသူလာတဲ့ရည်ရွယ်ချက်ကအဲ့ဒီရိုဟင်ဂျာကိစ္စတိုင်းရင်းသားဖြစ်ရေးကိုလာတယ်ဆိုတော့အကိုကယုံကြည်တယ်။အဲ့ဒါကြောင့်အဲ့ဒီဥစ္စာကိုကန့်ကွက်တယ်။နောက်တစ်ခုကမြန်မာနိုင်ငံမှာ OIC ရုံးဖွင့်မှာဆိုရင်အဲ့ဒါကိုအကိုကကန့်ကွက်တယ်။အဓိကတော့အဲ့နှစ်ချက်ပဲ။နောက်တစ်ခုကဒီ OIC ရဲ့ကူညီမှုကိုကန့်ကွက်တယ်မဟုတ်ဘူးဆိုတော့အထူးပြောချင်တယ်။နောက်တစ်ခုကဒီတိုင်းသားဖြစ်ရေးကိစ္စဟာမြန်မာနိုင်ငံရဲ့အချုပ်အခြာအာဏာတဲ့ကိစ္စပဲ။အဲတော့ဒီအချုပ်အခြာအာဏာကိုပြင်ပဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်လာပြီးတော့ဒီလိုမျိုးဖျက်လွှတ်ဖျက်ဆီးလုပ်ရင်နောက်1982ခုနှစ်ကပြဋ္ဌာန်းထားတဲ့ဒီတိုင်းသားဥပဒေကိုဖျက်လွှတ်ဖျက်ဆီးလုပ်တာနဲ့အတူတူပဲ။အဲ့ဒါကိုအကိုတို့ကလက်မခံဘူး။အဲ့ဒါကိုကန့်ကွက်တယ်။ဒီဆန္ဒဖော်ထုတ်ပွဲကိုလာရှုံမြို့နယ်ရဲတပ်ဖွဲ့မှူးရုံးရဲ့ခွင့်ပြုမဲ့ရယူပြီးမှဆန္ဒဖော်ထုတ်တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ခွန်စော်ဦးပါ။